လုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရစိတ်ဝင်စားစရာအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီရက်ပိုင်းအတွင်းမှာပဲတက်နေတဲ့နမဲကျော် Superstar Cristiano Ronaldo ကို Juventus အသင်းကအသုံးချပြီးတော့ပြင်သစ်ရဲ့နမဲကျော် Superstar Kylian Mbappe ကိုခေါ်မယ်ဆိုတဲ့အကြောင်းPSG ကစားသမားကို Juventus ကလိုချင်နေပြီးတော့22နှစ်အရွယ်ရှိတဲ့ကစားသမားလေးကိုရဖို့သူတို့ရဲ့ Superstar Ronaldo ကိုအသုံးချသွားမယ်လို့ဆိုတဲ့ Juventus အသင်းက Ronaldo ရဲ့ပေါင်တန်း360အလိုက်ပေးပြီးတော့ Kylian Mbappe ကိုခေါ်ဖို့ကြိုးပမ်းနေတယ်။ချိန်ထဲမှာ PSG ဘက်ကကြတော့အခုစာချုပ်တက်တန်းကတစ်နှစ်ကျော်2နှစ်တောင်မကျန်တော့တဲ့အချိန်မှာ Kylian Mbappe ကိုတက်တန်းတိုးဖို့လုပ်နေရဆဲဖြစ်ပြီးတကယ်လို့အဆင်မပြေလို့ဆိုရင်သူတို့အနေနဲ့2021မှာဈေးလျှော့ပြီးရောင်းရမယ့်အနေအထားမျိုးရှိတယ်။ဒါပေမဲ့ report တွေရတော့ Ronaldo ကိုအလိုက်ပေးပြီးတော့ပေါင်တန်း360ထိထပ်ပေးပြီးတော့ Kylian Mbappe ကိုခေါ်မယ်ဆိုပြီးပြောထားတာတွေတွေ့ရတယ်။ Ronaldo ကိုခေါ်လိုက်လို့ရှိရင်သူ့အတွက်အကျိုးမြတ်ကြီးအများကြီးရနိုင်မှာဖြစ်ပေမဲ့တစ်ဖက်မှာလည်းသူတို့ကလည်းတစ်ဖက်ကိုပေါင်ခွန်မတိုင်ခင်မှာ9,400,000လောက်ပေးရတဲ့အတွက် PSG အတွက်လည်းဝင်တော့ဝင်ဖို့ဖြစ်သွားနိုင်တဲ့အတွက်ဒီပြောင်းရွှေ့ကတော့အမတန်ကိုခက်ခဲနိုင်တယ်ဆိုပြီးတော့ဖော်ပြထားတယ်ဒါပေမဲ့အခုဒီရက်ပိုင်းမှာတော့တောက်လျှောက်ကိုသတင်းတွေတက်တာပါ Borussia Dortmund တင်းကသူတို့ရဲ့လူငယ်ကစားမလေး Reina ကိုထိတ်တန်းကလပ်တွေခေါ်ယူမှုမရအောင်လို့စာချုပ်သစ်ချုပ်ဆိုတော့မယ်လက်ရှိမှာကစားမလေးက18နှစ်ပဲရှိတယ် Giovanni Reina ကို Borussia Dortmund ကအနည်းဆုံး9နှစ်သက်တမ်းရှိတဲ့စာချုပ်ချုပ်ဆိုပြီးတော့လောက်ခလာစာတိုးမြင့်ပေးသွားဖို့ရှိနေတာပါ။ဒါကြောင့်လဲဆိုတော့သူ့ကိုစိတ်ဝင်စားတဲ့ကလပ်တွေအများကြီးရှိတဲ့အထက်မှာဆုံးရှုံးမှုမရအောင်လို့သူတို့အနေနဲ့ပြင်ဆင်နေတဲ့အခြေအနေလည်းဖြစ်ပါတယ်။ဟာလန်ရဲ့အခြေအနေကိုလည်းသူတို့ဘယ်လိုပုံစံနဲ့သက်တမ်းတိုးနိုင်မလဲကြိုးပမ်းနေတဲ့အခြေအနေမှာရှိနေသေးတယ်ဗျ။ Manchester United ရဲ့ကွင်းလယ်ကစားမ Bruno Fernandes ကဒီရက်ပိုင်းမှာထွက်နေတဲ့သူ့နဲ့ပတ်သက်တဲ့သတင်းတွေကိုသူညှင်းဆန်ပယ်ချပြီးတော့မီဒီယာတွေကိုပါဝေဖန်ပစ်တင်လိုက်တယ်။ပြောချင်တာကပြီးခဲ့တဲ့ရက်ပိုင်းတုန်းက Bruno Fernandes ကဆိုရှယ်ဘောကိုယုံကြည်မှုမရှိတော့ကြောင်း United ကပါးကိုရှုံးတဲ့ပွဲမှာလည်းသူ့ကိုလူစားတဲ့အပေါ်ကိုစိတ်ပြက်လျက်ရှိနေသလိုအသင်းပေါ်တွေနဲ့လည်းအဆင်မပြေဘူးဆိုတဲ့အကြောင်းအရာတွေအားလုံးကို Fernandes ကပယ်ချပြီးတော့သူ့အနေနဲ့ဘာမှမပြောခဲ့လို့မီဒီယာတွေနဲ့လောက်ကြံပြောသားမှုတွေကိုသူလွန်ပဲစိတ်ပြက်လျက်ရှိနေတယ်ဆိုပြီးတော့ထုတ်ပေါ်ပြောကြားထားတယ်။ Igalo ကို Manchester United ကတရုတ်ကလပ်ရှန်ဟိုင်းရှန်ဝါကနေခေါ်ထားတာအခုဆိုရင်လာမယ့် January ကာလဆိုရင်သူကအငှားသက်တမ်းကုန်တော့မယ်လက်ရှိနေထားရ United မှာကစားကွင်းရဖို့လည်းအရန်ခန့်နေတယ် Edison Cavani ကိုလည်းခေါ်လိုက်တဲ့ကြောင့် Igalo ရဲ့အလားအလာမရီယာမတရားဖြစ်တဲ့အချိန်မှာနမဲကျော် Fabrizio ရဲ့အဆိုအရ Igalo ကို Manchester United ကသူ့ရဲ့ကလပ်ကိုပြန်လဲဆင်လွတ်တော့မယ်လို့ဆိုထားတာတွေ့ရပါတယ်အခုဒီရက်ပိုင်းအတွင်းမှာလုံးဝကို pressure များနေတဲ့ Manchester United ရဲ့အသင်းကောင်းဆောင် Harry Maguire ရဲ့အနေအထားကိုအကောင်းဆုံးဖြေရှင်းနိုင်တာက Social အနေနဲ့သူ့ကိုအနာပေးသင့်တယ်ဆိုပြီးတော့ Manchester United ရဲ့ဂန်ဝင်နောက်ခံလူဟောင်း Rio Ferdinand ကပြောလိုက်တယ်ဒါပေမဲ့ United ဘက်ကလည်းပွဲချက်ကာလတွေဖြစ်နေလို့ Social ကိုယ်တိုင်ကသူကိုယ်တိုင်လည်းထုတ်ခံမဲ့အရေးနဲ့သူကလည်းရင်ဆိုင်နေရတဲ့အချိန်မှာသူ့အနေနဲ့ Ferdinand တောင်းဆိုမှုကိုတော့လက်ခံဖို့မရှိတော့ဘူးဗျ။နောက် Chelsea အသင်းကလည်း2013-14တုန်းက Barcelona ရဲ့နာမည်ကျော် Superstar Lionel Messi ကိုခေါ်ဖို့လုပ်ခဲ့တဲ့အတုန်းက Mourinho ကိုင်တွယ်နေတဲ့အချိန်မှာ Chelsea အသင်းကအရခေါ်ယူဖို့လုပ်တာ Barcelona နဲ့ Messi ကြားမှာချုပ်ထားတဲ့ Euro တန်း150ရော်ကြီးစာချုပ်ကိုပေးမယ်လောက်ခလာစာကိုလည်းတပတ်ကိုတန်းထိပေးမယ်အားလုံးသဘောတူထားတယ် agent နဲ့လည်းသဘောတူထားတယ် Messi ရဲ့အဖေဖြစ်တဲ့ Jorge Messi နဲ့ပါသဘောတူထားပေမဲ့နောက်ပိုင်းမှာ Messi ရဲ့ဆုံးဖြတ်ချက်ပြောင်းသွားပြီးတော့အပြောင်းရွှေ့ပြက်ခဲ့တဲ့အကြောင်းကို Sky Sport သတင်းဌာနမှာဖော်ပြထားပါတယ်နောက်တစ်ခုကတော့အခု Chelsea အသင်းရဲ့တောင်ပံကစားမ Victor Moses ကတော့ Russia Glass Spartak Moscow အသင်းကိုအငှားနဲ့ပြောင်းသွားပြီးမိုးဆက်ကအမှန်တိုင်းပြောရင် Chelsea မှာအမှန်ဟိုးတုံးတွေကအငှားအဖြစ်ကစားနေရတဲ့သူအန်တိုနီယိုကွန်တီလက်ထက်ရောက်မှသူပြန်ပြီးတော့ကစားခွင့်ရတဲ့သူကပြီးခဲ့တဲ့18လတုန်းကလည်း Fenerbahce အသင်းကိုအငှားသွားကစားခဲ့ပြီးတော့ Inter Milan ကိုထပ်ရောက်တယ်အခုတော့ Spartak Moscow အသင်းမှာအငှားကံမယ်ရာသီကုန်လို့ရှိရင်အပိသက်စာချုပ်ချုပ်ဆိုနိုင်မဲ့စာချုပ်မျိုးကိုပါထည့်သွင်းထားတယ်လို့ဆိုပါတယ်လီဗာပူးအသင်းကလည်းသူတို့ရဲ့လူငယ်တောင်မကစားမ Harry Wilson ကိုအငှားချဖို့သဘောတူလိုက်ပြီသူပြောင်းမဲ့အသင်းကအစောပိုင်းတုန်းက Swansea တို့ Derby တို့တခြားအသင်းတွေတို့သတင်းထွက်ခဲ့ပေမဲ့ဟိုနောက်ဆုံးမှာတော့ Wales Club တစ်ခုဖြစ်တဲ့ Cardiff City အသင်းကိုပြောင်းမှာပါ Cardiff City အသင်းကသူ့ကိုခေါ်ဖို့ကြိုးပမ်းမှုကအောင်မြင်ခဲ့ပြီးနောက်လီဗာပူးနဲ့ဆွေးနွေးမှုအပြီးဆုံးသွားတဲ့အချိန်မှာလီဗာပူးကသူ့ကိုငှားချမယ်အပြီးသက်ခေါ်ယူခွင့်ရတာကိုတော့ထည့်သွင်းချုပ်ဆိုခဲ့ခြင်းမရှိဘူးဒါကြောင့် Harry Wilson အနေနဲ့လီဗာပူးကိုပြန်လာရအောင်မယ်ဒီရာသီပြီးမှာနောက်လီဗာပူးရဲ့နောက်ခံလူဖြစ်တဲ့ Trent Alexander-Arnold ကိုလီဗာပူးရဲ့ဂန်ဝင်တိုက်စစ်မှုဟောင်းဖြစ်တဲ့ John Ban ကအကြံပေးတာတခုရှိတယ် Trent ကပုံမှန်နာတောင်ဘက်မှာကစားနေပေမဲ့အင်္ဂလန်လေရွေးစင်မှာကျတော့သူ wing back ပုံစံကစားတာရှိတယ်ဆိုတော့သူ့အနေနဲ့အနာဂတ်မှာသူဟာကွင်းလေညာတောင်မှမှာကစားခြင်းတယ်ဆိုတဲ့အကြောင်းအရာတွေကိုသူအရင်တော့ပြောခဲ့ပူတာရှိတယ်ဒါပေမဲ့ဂျွန်ဘန်ကဘာပြောလဲဆို Trent အနေနဲ့လီဗာပူးရဲ့ညာနောက်ခံလူအဖြစ် 5 နှစ်လောက်ကစားပြီးမှ
သူ့အနေနဲ့ position ပြောင်းဖို့စဉ်းစားသင့်တယ်ဒီနေရာကိုချွင်းချက်မရှိအကောင်းဆုံးဖြစ်သွားတဲ့ပုံစံမျိုးရအောင်လုပ်ပြီးတော့မှနောက်ထပ်တနေရာကိုပြောင်းလဲကစားသင့်တယ်ဆိုပြီးတော့သူကပြောထားတာနောက် Arsenal အသင်းကလည်းခံစင်မှုတွေလောက်များနေတဲ့ကြားတွေက Villarreal နောက်ခံလူ Paul Torres ကို January မှာခေါ်ဖို့လုပ်နေတယ် Villarreal အသင်းကလက်ရှိမှာ Arsenal နီးပြဟောင်း Unai Emery ကိုင်နေတဲ့အသင်းဒါပေမဲ့ Paul Torres ကိုယ်တိုင်ကထိပ်တန်းကလပ်တွေကိုပြောင်းကျင်တယ်သူပြည့် Premier League ကိုကစားကျင်တယ်လို့ဆိုထားတဲ့အခါ Arsenal အသင်းကအရင်ဆုံးဆက်သွယ်ထားတယ် Manchester United တို့တခြားကလပ်တွေကလည်းသူ့ကိုတားကတ်ထားနေတဲ့အချိန် Arsenal အသင်းကသူ့ကိုအရာခေါ်ယူနိုင်မဲ့အခွင့်အရေးကိုသူတို့ဘက်ကကြိုးပမ်းမှုတွေပြုလုပ်နေတဲ့အခါမှာ Paul Torres ကို Arsenal ကမျှော်လင့်နေတယ်လို့ပြောလို့ရမှာပါဒါ Daily Express သတင်းစာမှာဖော်ပြထားတာပါအရင်က Arsenal ရဲ့ကင်းတောက်အဖြစ်ဆောင်ရွက်ခဲ့မှုတဲ့ Francesco Cagicago ဆိုတဲ့တယောက်သူကလက်ရှိမှာ international ကင်းတောက်ဘဝကနေ Arsenal ကလူတွေရှော့တဲ့အထက်မှာသူလည်းပါသွားတယ်သူကသတင်းတစ်ခုမှာ interview လုပ်တော့အခါသူဘာပြောလဲဆိုတော့ကင်းတောက်ဘဝမှာ Leo Messi တို့ Juan Mata တို့ Gerard Piqué တို့လိုကစားမတွေကိုသူတို့လူငယ်ကစားမဘဝမှာတည်းကအရန်ကိုခေါ်ဖို့နီးစပ်ခဲ့တယ်ဆိုတဲ့အကြောင်းပြောခဲ့တယ်ဗျဘယ်လိုပြောမလဲနောက်ပိုင်းမှာတော့ကစားမတွေကတတ်ဆိုင်ရာအသင်းတွေကိုရွေးချယ်သွားတာပါ Paris Saint-Germain ကဒီတစ်ပတ်အတွင်းမှာကစားမဲ့ Champions League ပွဲစဉ်တွေရှိတယ် Champions League ပွဲစဉ်တွေမှာသူတို့ရဲ့အဓိကကစားမတွေတော်တော်များများမပါနိုင်ပဲဖြစ်နေတယ်အဓိက Rafinha ပေါ့ Rafinha ဆိုရင် Barcelona ကနေပြောင်းလာတာဒါပေမဲ့ PSG မှာသူကစတယ်မကြောက်ဖြစ်နေတဲ့အခါမှာသူတို့နေမာရော Icardi ရော Icardi ကလည်း Rafinha နဲ့ယင်းနေသူတို့နေမာကလည်း Barcelona မှာတူတူကစားခဲ့ဖို့သူတို့ Brazilian ဖြစ်တဲ့အခါမှာသူ့ရဲ့ PSG မှာစတယ်ကြောက်မှုကိုသူတို့ကကူညီပေးနေရတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတယ်မင်းညကကစားခဲ့တဲ့ German ဖလားပွဲမှာ Bayern Munich အသင်းက Paris Saint-Germain ကနေခေါ်ထားတဲ့ရန်တိုက်စစ်မှု Choupo-Moting တယောက်နှစ်ဂိုးသွင်းခဲ့တဲ့အဲ့ပွဲမှာ Thomas Muller နဲ့တဂိုးသွင်းပြီးတော့3ဂိုးပြတ်နဲ့ German ဖလားမှာနိုင်သွားတယ်ဆိုတော့ Choupo-Moting ကို Bayern ကအလွတ်ပြောင်းရွှေ့ခြင်းနဲ့သူ PSG ကနေစာချုပ်တက်တန်းကုန်ပြီးတော့မှခေါ်လိုက်တာဒီကစားမရဲ့ဘဝကလည်းကောင်းတယ် Stoke City နဲ့ Championship ကိုဆင်းရတဲ့အချိန်ကျမှ Paris Saint-Germain ကခေါ်လို့ Champions League ဘောလုံးပွဲကိုကန်တယ်အဲ့ရာသီပြီးတဲ့အခါမှာလက်ရှိဥရောပ Champion အသင်းကိုပြောင်းဝင်ရတယ်အရန်အဖြစ်သွားရင်တော့မှသူပြောထားတယ်လေ Lewandowski ရဲ့အရန်အဖြစ်သူကြည်ကြည်နဲ့ကြီးယူသွားမယ်လို့သူပြောထားတဲ့အတွက်ကြောင့်သူ့အနေနဲ့နေမာရဲ့အရန် Lewandowski ရဲ့အရန် Mbappe ရဲ့အရန်ဆိုခဲ့တဲ့သူ့ဘဝကအရန်ကစားမဟိတဲ့မှာလေဂိုးယူစရာကောင်းတဲ့အရန်လို့ပြောလို့ရတယ်ဗျနောက် West Ham အသင်းကတော့ Brentford အသင်းရဲ့ Algeria ကစားမ Benrahma ကိုပေါင်တန်း30နဲ့သဘောတူလိုက်ပြီးဆေးဆေးမှုဖြစ်လို့ပြီးတော့တောက်ကြနေညပိုင်းမှာအတီးပြုကြေညာမယ်ဆိုတော့ဒါ West Ham အသင်းအတွက်ကောင်းမွန်တဲ့ခေါ်ယူမှုတစ်ခုဖြစ်ပါတယ်လက်ရှိမှာ Juventus အသင်းရဲ့ဥက္ကဋ္ဌ Agnelli ကဘာပြောလဲဆိုတော့လက်ရှိဘောလုံးလောကအတွင်းမှာကလပ်အသင်းတော်တော်များများရောမီဒီယာတွေတော်တော်များများပြိုင်ဘက်အသင်းတွေတော်တော်များများဟာ Andre Pirlo နဲ့ Juventus ကြာရှုံးတာကိုတွေ့မြင်ကြင်ကြတယ်လို့ပြောထားတယ်ဗျ။ Pirlo ရဲ့အသင်းကရာသီအစပွဲတွေမှာရလက်မဆိုးဘူးဆိုပေမဲ့သူတို့အနေနဲ့ Champions League တို့ပြိုင်ပွဲတွေမှာဘိုးဆွဲဖို့အတွက်လုံလောက်တဲ့တောင်းတမှုမျိုးလိုတယ်။ Juventus ကဖြည့်ဆည်းထားပေမဲ့သူ့ဘော်ကိုဖိအားတွေများနေတဲ့အခါအားလုံးက Pirlo ကြာရှုံးဖို့မျှော်လင့်နေကြတယ်ဆိုပြီးတော့သူကတော့ဝေဖန်လိုက်တယ်ဗျ။ Liverpool အသင်းရဲ့ခံဝင်နောက်ခံလူ Jamie Carragher ကဘာပြောလဲဆို Liverpool အသင်းကဒီနီးပြရာဂန်ကလော့ဟာစာချုပ်တက်တန်းကုံဆုံးတဲ့ချိန်မှာအသင်းကိုစွန့်ခါသွားတော့မယ်လို့ပြောထားတယ်ရာဂန်ကလော့ကတော့အခုလောလောဆယ်မှာလီဗာပူးအသင်းကို2024ခုနှစ်ထိစာချုပ်တက်တန်းတိုးထားတယ်သူကိုယ်တိုင်လည်းပြောထားတယ်သူ့ရဲ့နီးပြဘဝလီဗာပူးနဲ့စာချုပ်တက်တန်းကုံဆုံးသွားရင်သူ့အနေနဲ့အနားယူရင်ယူမယ်စိတ်ပါရင်နီးပြဖြစ်ဆက်လုပ်မယ်စိတ်မပါရင်တော့သူ့အနေနဲ့လုံးဝအနားယူသွားမယ်လို့ပြောထားတာလည်းရှိတယ်လီဗာပူးအနေနဲ့ဂျာမနီလက်ရွေးစစ်အသင်းကိုနီးပြအဖြစ်လုပ်သွားနိုင်ပွဲရှိတဲ့ရာဂန်ကလော့ကိုဆုံးရှုံးသွားနိုင်တယ်ဘာကြောင့်လဲဆိုတော့ရာဂန်ကလော့ကိုယ်တိုင်ကတဲတင်းတင်းချိန်မှာဂျာမနီနီးပြအဖြစ်သူလှုပ်ချင်တယ်လို့ပြောထားတယ်ဗျ။နောက် Tottenham Hotspur အသင်းဟာဆောင်းယောင်မင်းကြောင့်တောင်ကိုရီးယားမှာသူတို့ပြည်သက်တွေအများဆုံးဖြစ်သွားတယ်ဗျ။အရင်တော့တောင်ကိုရီးယားမှာ Manchester United ပြည်သက်ကအများဆုံးအရင်တော့ဆောက်ကိုရီးယားကစားမတယောက်ဖြစ်တဲ့ Ji-sung Park ကစားခဲ့ဘူးတယ်။ဒါပေမဲ့အခု Songa Spa မှာအောင်မြင်နေတဲ့သူတို့ခြေစွမ်းအရန်ပြနေတဲ့အတွက်ဆောက်ကိုရီးယားမှာ Tottenham Hotspur ပြည်သက်17တန်းလောက်ရှိတယ်လို့ဆိုထားတယ်။အင်္ဂလန်မှာတော့17တန်းမရှိဘူး Tottenham ပြည်သက်ကိုရီးယားမှာ17တန်းဆိုတော်တော်များတယ်။ Songa လည်းတကယ်ခြေစွမ်းပြနေတာလည်းစိုင်းတယ်။ဒါပေမဲ့ Songa တော်တော်လေးကိုကောင်းတယ်ဗျ။ဒီနေ့ရာသီအတွင်းမှာ Manchester City အနေနဲ့ခံစစ်မှုတွေကိုအဓိကတာဂက်ထားခဲ့တယ်ဆိုပေမဲ့ Man City တွေအနေနဲ့စောင့်ရသည့်ကာလမှာတော့ကွင်းလေကစားမတယောက်ကိုပြန်လဲအားဖြည့်ရအောင်မယ်လို့ပြောထားတယ်ဗျပြောချင်တာကနွေရာသီတုန်းကသူ့အနေနဲ့ကွင်းလေမလိုဘူးလို့ဆိုထားပေမဲ့တကယ်တမ်းအရေးအကြောင်းကြုံတဲ့အခါမှာသူတို့မှာဒါဗစ်ဆီလ်ဗာလိုတိုက်မျိုးကစားမမျိုးမရှိတဲ့အတွက်စောင့်ရသည့်ဈေးကွက်မှာအရာခေါ်ယူဖို့ပြင်ဆင်ထားတယ်သူတို့တာဂက်ထားခဲ့မှုတာက Fabian Luiz ဆိုပြီးတော့နာပိုလီကစားမဒါပေမဲ့ခက်တာကနာပိုလီနဲ့သူတို့ကြားမှာဒီလို့ဖို့အရန်ခက်တာကဘလို့ခေါ်မလဲပဲစောင့်ကြည့်ရမှာပါနောက် Wolverhampton အသင်းကလည်းဟိုတနေ့က Cristiano Ronaldo ကိုဗစ်ဖြစ်လို့ဘူးအသင်းကစားသမားတွေကလည်း Premier League ကိုပြန်လာတဲ့အခါဆေးစစ်မှုပြုလို့ရပြီနိုင်ငံလေရွေးစင်အသင်းတို့တွားကစားတဲ့ပွဲမှာ Wolf ကစားသမားက9ဦးထိဆေးလွတ်ခဲ့ရတာအဲ့ကစားသမားတွေအားလုံးကိုပြန်ပြီးတော့သူတို့ကိုဗစ်ရှိမရှိစစ်ရမယ် negative ဖြစ်မှသာ Premier League ပွဲစဉ်တွေမှာပေးကံမယ်ဆိုပြီးပြောထားတယ် Wolf တက်လည်းတော်တော်လေးကိုစိတ်တော့ကရောက်ပြီးတော့စိုးရိမ်သွားရတဲ့အကြောင်း Ronaldo ဖြစ်တယ်ဆိုကြတဲ့ Wolf ကစားသမားတွေတကယ်ကြီးတယောက်ပြောဘူးတယ် Ronaldo ဖြစ်တဲ့အခါမှာ Wolf ကစားသမားတွေတော်တော်လေးတိုင်ပတ်သွားတယ်လို့ပြောထားတယ်လက်ရှိနေထားရတာ
နောက်ဆုံးရအားကစားသတင်းနဲ့စိတ်ဝင်စားစရာသတင်းတွေအကြောင်းကိုတင်ဆက်ပေးတာပါပရိသတ်တွေနေနဲ့ကိုမမဝင်ရောက်မှတ်ချက်ပေးကြပါကျွန်တော်တို့စီစဉ်ကိုအားပေးကြည့်ရှုကြတဲ့ဘောလုံးချစ်ပရိသတ်တွေအားလုံးကိုထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲအဆုံးသတ်ပါသေးအားလုံးကိုကျေးဇူးတင်နော်